bought a car, go give him a man. Bad milliard, go give him a man. We bought a lot of place, I mean, go give him a man. Young Yamuni, she got Telareka. The Larika line, Kunalare, Quello, Wayamel, Kuro, Quello, our man. โอ้ปัตตะกะนาสกะวุนามะทองจริงๆอะเมกะเตนะเลยชิบะเลยครับโตเกลุโลจริงๆอะเมกะเตนะเลยกูรอดิไม่สุดดิบะเยดิเนจโนโลกูรอทําเปียนมาโกรอเลยครับเอเมนเจนต้องตามมีโลดิดิดิตะคาวะวินิสะกรุณาเนี่ยเมตตาเนี่ยเปียบออจีสุเมกะตะคาเลยกูรอเวลาเนี่ยตามมีเตี่ยวสิกูรอเลขานองวะ လူကျလို့ဟိုကိုယ်တော်ရဲ့မြတ်တဲ့တော့ကရန်သူကိုပဲမိတ်ဆွေဖြစ်စေပဲဆိုတော့ဘယ်လိုလုပ်ပါစကားဒီနေ့ရှိတော့ကျွန်တော်တို့မှအသေးစိတ်ပေါ်ပြေဆုံးပါတယ်ဘယ်အထူးပြင်ငယ်ရွယ်တော့သူကိုတွေးတာနဲ့ပတ်သက်လို့တွေးဆောင်ရဲ့အမျိုးမျိုးရင်ဆိုင်ရရှာပါတယ်ဘာလို့လဲကိုယ်တော်ခွင့်တော်ခြင်းဒီတရားတွေမှာမရှိပါဘူးအာမင်ဘုရားခင်နှလုံးသားထဲမှာပဲရှိပါသည်အာမင်နှလုံးသားဒီအသက်န
်ကျွန်တော်နောင်တရရည်ဒီနေ့လာတော့တာမီတယောက်ရှိရဲ့နောင်တဆံကိုကိုရောနားထောင်နေဆိုတာအမေကိုရောတောင်းယောက်ချင်းစူပါနာကိုနားထောင်တော်မူပါအမေကိုရောဖျားခင်တတိတော်ဒီကိုတီစေ၍ကောင်းကြီးများကိုခံစားကြတော်မူပါအမေဘမတင်ကထွက်လာခြင်းအကြောင်းဒီကောင်းကြီးတက်တဲ့ဖြစ်ပေါ်ရာဒီမှာရောက်ရဲ့ကိုရောကိုအချိန်ပေးနိုင်လို့လည်းကိုရောတတိကိုကြားနိုင်လို့ရောက်လာတော်မူပါဖြစ်စေတော်မူပါအမေဒီနေ့ရဲ့ဒေသနာကိုရှိစုပြင်းနေယနေ့လုံးဆောင်မှုပဲကျေးဇူးတင်တယ်။ဒီနေ့ရဲ့နှုတ်ထမှုပဲကျေးဇူးတင်တယ်။အာမင်။ဤကကိုရောဘုရားကယဝင်မီးသည်ဗမာပြည်ပြန်ပွားသည့်တည်းကိုရောတယောက်စီကိုကောင်းကြီးပေးပါမည်အကြောင်း။အာမင်။အလုံးစုံရွေးနာမတော်မြတ်၌ဆုတောင်းပါတယ်ဘုရားသခင်။အာမင်။အာမင ဘာဖြစ်လို့တည်ချင်လဲဆိုတော့ငါလောကမှာအသက်ရှင်တာဘုရားအတွက်လည်းဘာမှအသုံးမဝင်ဘူးလို့ကျွန်မအမြဲတမ်းအားငယ်တယ်ကျွန်မရှိနေတယ်လို့ဆိုကျွန်မတို့ကျွန်မအမြဲတမ်းအားငယ်စိတ်နဲ့ရှိတယ်ကျွန်မယုံလဲဆိုးတယ်ဘာအရေးကျွန်မလည်းမရှိဘူးဘုရားအတွက်လည်းဘာမှမပေးဆက်နိုင်ဘူးဆိုတော့အားငယ်ပြီးတော့ကျွန်မဒီကနေ့မှာပြီးတော့ကျွန်မညီတယ်ဒီကနေ့မှာနေချိန်မှာမအထူးအဖုံးဆက်လာတယ်ကျောင်းနေဥပမာလဲဆိုအိမ်မားတို့အဲ့လိုပြောရဲဆိုတော့အခုချက်ချင်းလာခဲ့တဲ့ဆရာဦးကျော်ဝင်းတရားပေါ်မှာအရင်ကောင်းနေတဲ့အခုချက်ချင်းလာခဲ့ပါဆိုတော့ကျွန်တော်ပြန်ပြီးတော့အရင်ကျေးဆိုတော့ချင်းဝင်တယ်ကျွန်မဘာကျောင်းမှာဘာစဉ်းစားလာမိလဲမသိဘူးကျွန်မအဲ့9ရက်6ရက်လောက်အဲ့လိုပဲမိုးနေတယ်အဲ့လိုမျိုးကကျွန်တော်မနေ့ညဆရာလာဖို့ကျွန်မအတူကျေးဆွတင်နေဆရာဘာကျောင်းဆရာတက်တဲ့ခါကျွန်တော်တို့တင်သွားလဲဆိုတော့နောက်ဆုံးမှာဝမ်းနေပါလေတဲ့အောင်ငယ်ပါနေတဲ့တက်ရှင်ဝင်းညိုပြတ်မှာသူကျေးဇူးတင်တယ်တက်ရှင်ဝင်းညိုပြတ်တော့ခင်ဗျာကျွန်တော်ကမှာပြီးသွားလေဆရာလေကျွန်တော်သူပဲကျေးဇူးပါချင်းကျေးဇူးတင်ပါလေကျွန်တော်တည်ခံချင်တာမနာမဟုတ်အကြောင်းဖြစ်ပါတယ်ကျွန်တော်စစ်စီထူခဲ့တဲ့ဖျားရှင်ကျေးဇူးတော်ချီးမွမ်းရင်းနေပါမှာဖြစ်ပါတယ်ဆရာဦးကျော်ဝင်းရဲ့အုပ်ဖတ်တော်မနာမှုအကြောင်းတို့ကအရင်ကအားရတယ်။အဲနားထောင်တဲ့ခါမှာဒီခါတည်းကကျွန်မတော်တော်လေးစိတ်မကောင်းစိတ်ဆင်းရဲဖြစ်တဲ့အချိန်တွေရှိတယ်။ဒါပေမဲ့အဲ့ဒီနှုတ်ဖတ်တော်တွေပြန်ပြီးနားထောင်နေတဲ့ခါမှာဒီလိုဖျားရှင်ကောင်းတဲ့နဲ့ဟောဘာလို့စိတ်အားငယ်ပြီးစိတ်ကြောက်ရွံ့နေရတယ်ပေါ့နော်။အဲ့ဒီခံစားမှုကအဲ့ဒီမနာမှုဟာကျွန်မကိုအရင်ကခိုးအားဖြစ်စေတာဖြစ်တယ်။နားထောင်တဲ့ခါကျတော့ဥရောပကျွန်မကိုဖြစ်တယ်။ဟဲ့မင်းမနာမုံကောက်တော့လားကျွန်မကကောက်ပြီးပြီလို့ကျွန်မပြောတယ်ဘယ်တော့နေကောက်လဲကျွန်မကောက်တာအဲမင်းမတွေ့ဘူးကောက်ပြီးပြီလို့ဖျက်ရှင်အောင်ပြီးပြီလို့ပြောတာကောက်လည်းမကောက်ဘူးနည်းနည်းအဲဒီမိနစ်ထားလာမတွေ့ပါဘူးဆိုတော့ဒီခေါက်ဆရာကိုကြုံမိလာလို့ရှင်တန်ပြောနေတယ်
တိုင်ပြောလိုက်လို့ကျွန်မကရပြီလို့ပြောတယ Yeah, Jesus, love so much.